အားလုံးမဲမိလာပါခင်ဗျာကျွန်တော်ရဲ့ဇလန်ပုံမြင်အောင်ကျင်းစွေချန်နေရနေပိတ်သက်ရှိအားလုံးတော့ပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇလန်လေးရတော့ရွှေဒဂုံစီရွှေမြကြီးမှာရှိတဲ့အံဝယ်စီဒီကိုစုရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ ຊຸນນີກົ້ງແດດຕິມີບາລູပြောຖ້າပါແດ່ຂະຍາໂອເຄເຕັມຈາກິນຍາຍຈົນຍຸນນີກົ້ງແດດຕິມີແນວຈູຊາပါແມ່ຂະຍາຕະຊູເປດແດດຍາໂຊຍຸນນີກົ້ງບໍ່ປ່ຽນມາຕີຍິນແດ່ປ່ຽນປີໂຕຕົງຈາບາລູຈົນເນາະວ່າຈັນປີ້ປຽນແດ່ຂະຍາຈົນເນາະນະເມອາກາລູຂໍပါແດ່ດາໂຊຍິນເນາະຊັນແລ້ນລີ້ຢູ່ຊາແລ້ວຂະຍາຊຸນນີກົ້ງຊີໂຍແດກົ້ງເນາະບໍ່ມາເນາະຊຸນນີກົ້ງພະຍາຍມາແລ້
ရှင်စနတ်ခေါနာစတဲ့ပုဂ္ဂိုလ်ကျော်မောင်များတိထားကိုယ်ွယ်ခဲ့တဲ့ဖရာပေါင်းများစွာရှိနေပါတယ်။ရှိကုန်ဖရာရဲ့ဂုဏ်တော်မှာရှိတဲ့ထူကြသောအံ့ဖွယ်ကူထာနာကိုလက်ရဲပူဇော်အထောက်လေးရှိကြပါတယ်။ထူထူကြတဲ့အံ့ဖွယ်ကူထာနာကိုမန်လယ်ဆရာတော်ဘုရားကြီးနဲ့တကွာကြော်ကြတော်ဆရာတော်များလည်းလက်လက်ရှိကိုပူဇော်လေးရှိတယ်လို့အဆိုရှိပါတယ်။ထူထူကြတဲ့ အံ့ဖွယ်ကူထာနာတော့ပရမတခုကတော့တဝါကူသုတောင်းမြေဖျားပဲဖြစ်ပါတယ်။တဝါကူသုတောင်းမြေဖျားတော့ဗြဟ္မာညရှင်ဖျားလို့လည်းခေါ်ပါတယ်။ရွှေတကုံစီသောအထက်ပြည့်စင်ရဲ့အရှိဘက်တက်တက်မှာတည်ရှိပါတယ်။ထိုတဝါကူဖျားတော့အမျိုးသားများလာရင်တက်ရောက်ပြီးတော့ဘုရားဝင်ရပြီးတော့အမျိုးသမီးများမဖူးမြော်နိုင်တဲ့ဖျားလို့ဆိုလင်းတော့မှားမိမဟုတ်ပါဘူး။ တဝါကူပရမညရှင်ဖျားလို့လဲခေါ်တွင်ကြပါတယ်။စုတောင်းပြီတဝါကူဖျားတော့အလွန်တကူကြီးရဲ့တွေစုတောင်းပြီတယ်လို့အလွန်လဲယုံကြည်ကြပါတယ်။ရှေးကကမိမိမင်းသားများတော့တဝါကူစုတောင်းပြီဖျားတော်တပီစုတောင်းစုယူပြုကြပါတယ်။တစ္ဆာတိတ်တန်လေးပြုလုပ်ကြပါတယ်။ပြုလုပ်တဲ့အတိုင်းအောင်မြင်အောင်မြင်ကြပါတယ်။အချင်းချင်းတပြက်ပြီးနိုင်ရဲ့ဓိပြုလူရဲကြပါတယ်။ချင်းနဲ့အုပ်ချုပ်ပြီးတော့မင်းလို့စူးဆန်က
မင်းရဲ့မိသားများကိုတဝါကိုစုတောင်းမိဖျားဟုမဖို့မျှော်ရသို့ပြီးတော့မင်းရဲ့များတော့အမင်းစာကျော်လာဟုထုတ်ပြန်ခဲ့ရပါတယ်လို့မှတ်သားခဲ့ရပါတယ်ခင်ဗျာအဲ့ဒါနဲ့တဝါကိုဖျားဟုတော့လူတိုင်းကတော့လွယ်လွယ်ကူကူမဖြိုးနိုင်ရဲ့စုမတောင်းနိုင်ရဲ့အတွက်တဝါကိုဖျားဟုအထက်ပြစဉ်လူတို့ရောက်ပေါင်နေတဲ့နေရာမှာတော့လက်ဝဲပြီးတော့တိချာကိုဝဲကြတယ်လို့ပြောဆမှတ်ပြုကြပါတယ်ခင်ဗျာ နံပါတ်2ကတော့ဝိဇာစောကြီးဖျားပဲဖြစ်ပါတယ်ရွှေတိဂုံကုန်းတော်ရဲ့ရင်းပြီးတော့စနေကြောင်းတက်တက်မှာတည်ရှိပါတယ်စေရင်ငယ်ပေါ်မှာတော့စောကြီးယုံများပြုတ်ထားတယ်လို့တွေ့ရှိရပါတယ်လောကီပညာရဲ့စီမံပြင်ပြုတ်ထားတဲ့ဘုရားလိုလေးသိရှိရပါတယ်ခင်ဗျာနံပါတ်3ကတော့စုတောင်းပြဖျားပဲဖြစ်ပါတယ်ရွှေတိဂုံရင်းပြီးတော့ရာဟုတောင်တန်တောင်ဆောင်ကြီးရဲ့နေပြီးမှာရှိပါတယ်တချို့ကတော့ ဘာလီဘာဖျားလို့ခေါ်ပါတယ်ရှင်စောပူစိတို့လိုလဲခေါ်လွင်ကြပါတယ်ဖျားဒီမှာတော့စကက်စိစကက်ဝါစတွေစကက်ပြင်းလေးပြင်ကတော့ရှိနေပါတယ်နံပါတ်4ကတော့ရှင်မတိဖျားပဲဖြစ်ပါတယ်ရွှေတိဂုံစင်းတော့တနင်္ဂနွေတောင်ရှိနောင်တော်ကြီးဖျားမြောက်ဖက်အာယုံတော်ဒီဇိုင်းမှာတော့အဲ့ဒီဖျားကတည်ရှိပါတယ်နှစ်ပေါင်း1000ခန့်ကရှင်မတိဆရာတော်တည်ွားတယ်လို့အဆိုရှိကြပါတယ်ခင်ဗျာ နံပါတ်5ကတော့ရှင်အစ္စနာခေါနဖျားပဲဖြစ်ပါတယ်ခင်ဗျာရွှေကုံဖျားကြီးမျိုးတနင်္ဂနွေတောင်မှာရှိတယ်နောင်တော်ကြီးဖျားရဲ့တောင်ပဲအာယုံခံတစောင်းတွင်ရုပ်ပွားတော်ဖြစ်ပါတယ်ရှင်နေတာကောသနာဆက်မျက်လုံးကတစ်ဖက်နွားမျက်လုံးကတစ်ဖက်ကရှိတယ်ဘုရောလို့ချေရှားကြော်ကြပါတယ်အာဂရိတကူဖြင့်ဗကံခိကရွှေမုံငွေမိုးရောင်ဆောင်းမခဲ့တဲ့ကိုတော်လိုလေးရှီဟောင်းစာပေတွေမှာတွေ့ရှိရပါတယ်ခင်ဗ
你弄得我得拍钱得拍钱的，偷偷多讲我收西巴的。阿里阿勇跟上，下午到，阿南面拍到马西的，小布阿罗马罗，你弄得啊，得拍钱得拍钱的，阿有些么多，比如于他巴的。OK， 南边吃瓜的，
三条军就不爱绕路，阿米亚巴的。雪地公一米了两百马些，三条人的长腿第十岁地方嘞。三条人的长马，得公看利益，搞木了皮带，马包里自己也闹白，奶奶青菜马第十把嘞。雪地公是一条地人啊，三条命，最叫单身的短皮，单满他家巴的。但长腿就不爱绕，阿闹白马绕，一看你把我阿子绕啊。三老队都是呀，我们来搞起铁路，表示蛮时间吧嘞。三老队嘛，伊嘞一下屋里面嘞，都叫来皮大脚。第一大家时代，三老队阿嘞，阿大家是铁路输家吧嘞。三老队，我别得公公不叫，他是要困难是姑姑那个，他早晚少六块钱皮巴嘞个面。那么困难个多，步步往皮阿边皮巴嘞，水利公司里哦。阿西某你买起的，步步王的账，拍下边批发的怎么样？我账对买起的又歪了，步步王第一带路，表示买虚假吧的。步步王的账也拿不满了，究竟干了买虚假了？他们自己也搞不着自己边批发的怎么样？他们自己偏心嘛，肯定来占有批发的怎么样？那么虚假了，来不来拍下边批发的？水利公司叫阿西某。阿勇管的上对马西巴的，格古丹也挖到来批巴的个面，来对马西的格古丹皮亚也，是挖到也来亚贝来着吗？阿查皮亚面都是怎样给都？来毛孔后背来不来打比哟？吐他辣椒，来不来皮亚路靠我历史家巴的个面？那时候南北古瓦罗不能亚先皮亚贝批巴的个面，水利工移民了阿西蒙的因阿拉家马西的。十一条的树叶，当班某对马西的，几十弄到被批巴的个面，而罗梅啊，秋沙那阿罗，站那批批批条拉巴巴的，那普罗嘛，木毛泥皮条，把人面前弄来，他不拉他的一路，表示没虚假巴的个面，把人面前弄，虽然没虚假阿罗，啊，底下没底下被买的，啊，苏巴，几十弄到阿罗，学着讲工作帮马西的，十弄到面呢，阿罗金牛哥讲的十弄到批条，普对路来阿罗。会看家吧的，怎么样 ？OK， 我今朝电视比的阿罗，水利公司这个面积，单位古巴也交外批巴的，怎么样？阿罗们，家里有哪趟米了？不多大的也没了，就那个苗苗米巴的，怎么样？阿罗，出外技术真稀巴的，怎么样？